ားလုံးနဲ့မင်္ဂလာပါ။ Vesi TV ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ခါတော့ကျမ်းမာရေးကိုထိခိုက်စေနိုင်ပေမဲ့နေ့တိုင်းပြုလုပ်မိနေတဲ့အပြုအမူတွေအကြောင်းကိုပြပြမှာဖြစ်ပါရစေ။ဖြစ်စဉ်နေ့တိုင်းကျမ်းမာရေးထိခိုက်စေနိုင်ပေမဲ့အပြုအမူတွေကဘာဖြစ်မလဲဆိုတော့ပထမအချက်ကနှာမချေမရအောင်ကြိုးစားခြင်းဖြစ်ပါရစေ။လူတွေကြားထဲမှာပဲဖြစ်ဖြစ်အားနာလို့နှာချေချတဲ့အခါမျိုးတွေမှာမချေမရအောင်ကိုယ့်ကိုယ်ကိုအသင်းဖိအားပေးပြီးပါလိမ့်မယ်။နှာချေချင်တာကိုဒီလိုအောက်လိုက်မယ်ဆိုရင်ဥကောင်းတွေးဖိအားကိုတိုးလာစေနိုင်ပါတယ်။အုံနောက်အတွင်းတွေးစီးဆင်းမှုတွေဖျော်ပြဲဖြစ်ခဲ့မယ်ဆိုရင်တော့အိုင်ယွန်ကတ်တီရှူးတွေကျုံသွားမှာပါ။အကျိုးဆက်အနေနဲ့ခေါင်းကိုက်ခြင်း၊တွေးကြောထိကိုက်စေနိုင်ခြင်းနဲ့နားထိကိုက်ခြင်းတို့ပါဖြစ်ပေါ်စေနိုင်ပါတယ်။ဒါကြောင့်မို့နှာချေချင်တာကိုအောက်မထားလိုက်ပါနဲ့။ဆက်ကတော့ရေမွေးအသုံးပြုခြင်းဖြစ်ပါတယ်။ရေမွေးကိုအနက်သက်ကောင်းမှုအတွက်အသုံးပြုကြပါတယ်။အနက်ပြင်းပြင်းတွေစွမိမယ်ဆိုရင်တင့်ကိုမူးဝေအော့အန်စေနိုင်ပြီးအိမ်ငိုက်စေပါတယ်။အရေးသွေးမကောင်းရင်မျက်လုံး၊လက်ချောင်းနဲ့အရေးပြားတွေကိုလည်းရရစေနိုင်ပါတယ်။တကယ်လို့များမဖြစ်မနေသုံးရတော့မယ်ဆိုလိုက်ရင်တော့ကိုယ်ပေါ်မှာသုံးမဲ့အစာအခန်းကောင်းကောင်းတစ်ခုကိုအသုံးပြုပေးတာပိုကောင်းပါတယ်။နောက်တစ်ချက်ကတော့အစာစားပြီးချင်းသွားတိုက်တာဖြစ်ပါတယ်။သွားဆရာဝန်တွေကတော့အစာစားပြီးအနည်းဆုံးမိနစ်30လောက်မှသွားတိုက်တင်ကြောင်းပြောထားပါတယ်။ဖြစ်နိုင်မယ်ဆိုရင်တော့တနားရီလောက်စောင့်နိုင်ပိုကောင်းပါတယ်။အစာသောက်တွေမှာမြင့်မားတဲ့အက်ဆစ်တွေပါဝင်တာကြောင့်သွားရဲ့အောက်ပိုင်းအလွှာကိုအာနိသင်တက်ရောက်နိုင်ပါတယ်။တပုတ်တန်သွားလာနှုန်းနဲ့အစာသောက်မှာပါဝင်တဲ့အက်ဆစ်တွေပါဝင်နှုန်းတို့ကလည်းတင်းရဲ့ကရင်းဆိုင်ရဲ့ပြဿနာတွေဖြစ်လာနိုင်တာကြောင့်အစာစားပြီးချင်းသွားမတိုက်ဖို့အကြံပေးပါရစေ။ချက်ကတော့ဂျင်းအကြက်တွေဝတ်တာဖြစ်ပါတယ်။ fashion ချက်အောင်ဝတ်လိုက်တဲ့ဂျင်းတွေဟာသင်ရဲ့အရေးပြားကိုဖိထားမိပြီးတော့နှက်ကြောလေးတွေသွေးသွားစေနိုင်ပါတယ်။ကြက်ထုတ်နေတာကြောင့်တက်တော့ကြတာမရှိတော့ဘဲအာရုံကြောစနစ်ကိုသွားပြီးထိခိုက်နိုင်ပါတယ်။နောက်ဆုံးအချက်ကတော့လက်ဆက်တဲ့အသေးညက်ဖြော်ရည်တွေကိုတောက်ချင်ဖြစ်ပါတယ်။လက်ဆက်တဲ့အသေးညက်ဖြော်ရည်တွေဟာသင်အတွက်ကောင်းတယ်ဆိုတာမှန်ပေမဲ့တကယ်ကောင်းတဲ့ပမာဏကနည်းပါတယ်။ဖျားနာနေတဲ့လူတွေအတွက်အသေးဖြော်ရည်တွေဟာလူခန္ဓာကိုထိခိုက်စေနိုင်ပါတယ်။ခုမှပြောရမယ်ဆိုရင်စပစ်တီးယာဝါတဲ့သူတွေနဲ့မတည့်ပါဘူးအသီးဖြော်ရည်မှာဓာတ်မတည့်ရများပါတယ်ခလေးတငယ်တွေကိုတိုက်တော့မယ်ဆိုရင်ကူတဆိုင်နဲ့တိုက်ပြီးတော့လိုအပ်ပါလိမ့်မယ်မတီးလို့လုတ်ခဲ့မိပေမဲ့နားထောင်ပြီးလို့တည်သွားပြီဆိုရင်တော့မလုံးမိအောင်ရှောင်ကျဉ်လိုက်တော့နော်ဒါကတော့ကျန်းမာရေးကိုထိခိုက်စေနိုင်တဲ့နေ့စဉ်အပြုအမူလေးဖြစ်ပါတယ်အခုလို့စိတ်ဝင်စားစရာအကြောင်းအရာတွေနဲ့အတူနောက်လာမယ့်အစီအစဉ်တွေကိုလည်းစောင့်မျှော်အားပေးပါအောင်လို့ပြောကြရင်လို့ဆက်လိုက်ပါတယ်